တစ်ဖက်လူကိုဟိုကလုပ်ပါတရားလုပ်ပါလို့အတင်းကြပ်မခိုင်းမယ်ဖြစ်လာနိုင်တဲ့ဟာအတွက်ကြိုးပြီးပြင်ဆင်ထားလို့ရအောင်သတိပေးထားခြင်းနဲ့ဆိုရင် just keep that on your radar just keep that on your radar သူကဘာနဲ့အလားတနဲ့တူတယ်လဲဆိုတော့ be aware of it you ပြောနော် pay attention to it အဲ့ဒါလေးကိုအာရုံစိုက်ပေးဦး don't forget it ဒါလေးတော့မမေ့နဲ့ keep that in mind စိတ်ထဲမှာထည့်ထားအောင်နော်အဲ့ဒါလေးနဲ့အလားတနဲ့တူပါတယ် the road might be closed this weekend just keep that on your radar ဒီလမ်းအခုစနေတူကြီးပိတ်ကောင်းပိတ်မယ်အဲ့ဒါမင်းစိတ်ထဲမှာထည့်ထားအောင်ပြောချင်တဲ့သဘောတရားပါလဲဆိုတော့တကယ်လို့လမ်းပိတ်ခဲ့မယ်ဆိုရင်ကိုဘယ်လမ်းသွားမလဲဆိုတာကြိုပြီးတော့ပြင်ထားလို့သတိပေးလိုက်တာ we have to pay rent next Friday just keep that on your radar ငါတို့ရှစ်တပတ်တောက်ကြနေအင်္ဂါကပေးရမယ်နော်အဲ့ဒါကောင်းတယ်မထည့်ထားအောင်ပြောချင်တဲ့သဘောတရားကကိုကအင်္ဂါကပေးရမယ်ဆိုပတ်စံ already လောက်ထားအကောင့်ထဲမှာပတ်စံရှိရလားစစ်ထားအဲ့ဒီလိုသတိပေးထားခြင်းဖြစ်ပါတယ် just keep that on your radar နောက်ဗီဒီယိုမှာတွေ့မယ်နော် bye bye